ကျွန်တော်ဖြားရှင်ကောင်းမြတ်ကြောင့်တသိခံရှင်ပါလေနိုင်ငယ်ကျွန်တော်အလုပ်ရတာတော့6လတော့ရှိပါအလုပ်လုပ်နေတာတော့ဒါပေမဲ့အလုပ်မရခင်တလားကြော်ကြော်တော့ရှိအလုပ်အဲ့တိုင်းမရတာအဲ့နဲ့အခန်းဘက်နေရင်စူတောင်းကောင်ချက်ပဲခွတ်တင်နေအလုပ်ရတာနဲ့ကျွန်တော်လုံးဝတက်တည်မခံဘူးအဲ့ဒါလုံးဝတက်တည်မခံဘူးပျောက်တော့တာပေါ့အဲ့ဒါတိုက်ဆိုင်လို့ပဲဖြစ်မယ်တော့ကိုချာလို့လည်းဖြစ်မယ်တော့ဒီလိုပဲစိတ်ကူးရင်းနဲ့ကျွန်တော်အဲ့တိုင်းနေခဲ့တာဒါပေမဲ့လှုပ်ရင်းလှုပ်ရင်းတော့ကိုယ်တဘောနဲ့ကိုယ်နေတဲ့အချိန်မှာအလုတ်မှာပြက်တနာဖြစ်ကြတာကောင်းတော့လို့အလုတ်မှာပြက်တနာဖြစ်ကြတာအလုတ်တမချင်းချင်းနေပေါ့နော်ဟိုတင်းရဆိုရင်အဲ့တိုင်းမှာကျွန်တော်ကအရင်ဈေးရောင်းရတဲ့အချိန်ဈေးရောင်းတဲ့အလုတ်ဟုတ်ပါတယ်အဲ့ဒီကျွန်တော်ကအရင်ရောင်းရတော့ကျွန်တော်အရင်ဈေးရောင်းရလို့လဲသူတို့ဈေးဝင်ဖောက်ဘူးလဲရန်ချာချာအဲ့လိုတောင်းတက်ပေါ့နော်ဒါမှကျွန်တော်ကပြန်စင်ချင်တဲ့အချိန်မှာအဖျားခင်ရအလိုတော်ကျွန်တော်ဝင်မခံမနဲ့ကျွန်တော်တဘောနဲ့ကျွန်တော်နေတဲ့အချိန်မှာပြက်တနာတွေနဲ့ကြုံတော့ပေါ့နော်အဲ့ပြားရှင်အလိုတော်ဝင်ခံနိုင်ဖို့ပေါ့အဲကျွန်တော်အဲရှောက်လာတာပါနော်အဲဒီပြီးတော့တခုတက်တေခံချင်တာကအဲဒီပြားရှင်ကျေးတော်အရင်ချင်းမောင်းပါလို့ပါနော်အရင်တော့ကျွန်တော်ရဲ့စိတ်ကူးနဲ့အခုရဲ့စိတ်ကူးကအရင်ကြီးกว่าတာပေါ့ဥပမာအခုပြောရရင်တော့အခုခေတ်လူငယ်တွေဆိုတာရောက်စီတိုင်းပညာရှိရမယ်ကျွန်တော်ကပညာမပြည့်စုံရဲ့ဆိုတော့ကျွန်တော်ကလုံးဝမဖြစ်နိုင်ဘူးဆိုတော့အရာမျိုးနဲ့ပဲကျွန်တော်တက်ရှင်ခဲ့တာအဲကိုစိတ်ဖြားရှင်ရတဲ့အချိန်မှာတော့เนาะအဲ့ဒါဖြားရှင်အလုံးတတ်နိုင်တယ်ဆိုတော့အဖြေတကူနဲ့ကျွန်တော်အဲကျွန်တော်ဘောအရင်တော့ကျွန်တော်ဟိုလူတားဖြစ်တဲ့ဘလော့ကောင်းတယ်ကျွန်တော်အဲ့ပညာရှိတယောက်ဖြစ်တဲ့ဘလော့ကောင်းတယ်ကျွန်တော်တကယ်ချင်းကတချို့တွေဒေါက်တာဖြစ်ကုန်တယ်ကျွန်တော်လည်းကျောင်းဆရာဖြစ်ကုန်တယ်ပေါ့เนาะတကယ်ချင်းနဲ့ကျွန်တော်အကြောင်းမျိုးနဲ့အဲ့ကျောင်းထွက်လိုက်ရတဲ့အချိန်မှာအဲ့နဲ့စိတ်ကူးမိတယ်အရင်တော့စိတ်ကူးတယ်ကျွန်တော်ဘောကျွန်တော်မကျေနပ်ဘူးပြီးတော့အခုဆိုတော့ကျွန်တော်ဘောနဲ့ဘဒူးဘောနဲ့မလဲဘူးဆိုတော့အဖြေတယ်ပေါ်ခရပါတော့နော်ဒါကြောင့်အဲ့ဒီကျွန်တော်ဘွားနဲ့ဘဒူနဲ့မလဲဘူးဆိုတော့ကုံတော်နဲ့ကျွန်တော်ဖြားရှင်ကုံတော်ချီးမွမ်းချင်ပါတယ်နှလုံးသားနဲ့ကျွန်တော်ချီးမွမ်းချင်ပါတယ်